UK match day ဘောလုံးချစ်ပိတ်သက်တီအားလုံးမင်္ဂလာပါခင်ဗျာဒီကနေ့ကျွန်တော်တင်ဆက်ပေးချင်တာကတော့ကျွန်တော်ရဲ့မြန်မာဂုံဆောင်အောင်လာအန်ဆန်ရဲ့ Middleweight Dan Championship ကိုစိန်ခေါ်မဲ့သူတယောက်အကြောင်းကိုပြောပြချင်တာပါပြီးခဲ့တဲ့ February 9ရက်နေ့ကအင်ဒိုနီးရှားနိုင်ငံဂျကာတာမြို့မှာကျင်းပပြုလုပ်ခဲ့တဲ့ One Championship ရဲ့ Warrior Cup ပြိုင်ပွဲမှာတော့ Middleweight Dan ကနာမည်ကြီးနေတဲ့ Rainia Director က Brazil က Leandro ကို9လို့အောင်လာရဲ့ Championship ကိုစိန်ခေါ်ဖို့အခွင့်အရေးရလာခဲ့ပြီဖြစ်ပါတယ် One Championshipရှစ်ကိုရောက်လာတာတိတ်မကြသေးပေမဲ့ Rainia Director အတွက်တော့ MMA တက်တန်းတလျှောက်ပွဲပေါင်း12ပွဲစတိုက်နိုင်ခဲ့တာပါ One Championship မှာတော့3ပွဲစလုံးကိုအနိုင်ယူခဲ့တာလည်းဖြစ်ပါတယ် Rainia Director ဟာ Muay Thai, Kickboxing, Jiu-Jitsu တို့ကိုကျွမ်းကျင်ပိုင်နိုင်သူဖြစ်ပြီး Judo အားကစားနည်းကိုလည်းအထူးလေ့ကျင့်ထားသူလည်းဖြစ်ပါတယ်သူဟာလက်ရှိမှာတော့နာမည်ကျော် UFC ကရှုံးပွဲလုံးဝမရှိသေးတဲ့ Lightweight Dan ကချန်ပီယံခေါ်ပြီးလို့မျိုး Fighter တယောက်ဖြစ်တယ်လို့ဆိုနိုင်ပါတယ်သူထိုးတက်ခဲ့တဲ့ပွဲတွေအားလုံးကိုကြည့်ရင်သူအားတန်လာတဲ့ချုပ်ကွက်တွေနဲ့ပြိုင်ဘက်တွေကိုအနိုင်ယူလာခဲ့တာက10ပွဲထိရှိလာပါပြီသူရဲ့ပွဲတွေမှာလည်းဒိုင်လူကြီးတွေရဲ့အဆုံးဖြတ်ထိရောက်မခံပဲခက်မြန်မြန်နဲ့ပွဲတွေကိုအနိုင်ရယူလေးရှိသူဖြစ်ပါတယ်သူနိုင်ခဲ့တဲ့12ပွဲမှာ9ပွဲကပထမအကြီးမားပဲနိုင်ခဲ့တာပါဆိုတော့ကျွန်တော်တို့ရဲ့မြမကုံဆောင်နှစ်ထပ်ကွင်းချန်ပီယံကြီးအောင်လာအတွက်တော့အကြီးမားဆုံးစိန်ခေါ်မှုတည်းရဲ့လို့ပြောရမှာပါRainia Director ဟာအသက်29နှစ်အရွယ်ရှိသူဖြစ်ပြီးအောင်လာထက်9နှစ်ငယ်အရွယ်သူလည်းဖြစ်ပါတယ်ပြီးခဲ့တဲ့နှစ်တုန်းကတော့ရှန်ဟိုင်းမှာပြုလုပ်ခဲ့တဲ့ပွဲမှာ Brazil က Gilberto ကို 9-1 One Championship ရဲ့ Middleweight Dan မှာ Championship ကိုရယူဖို့ပြတ်မှတ်ထားနေတယ်လို့ဆိုပါတယ်ဇက်တိုက်နိုင်ပွဲတွေရလာတဲ့ Rainia ဟာ Indonesia နိုင်ငံမှာပြုလုပ်ခဲ့တဲ့ Warrior Cup ပွဲမှာတော့ Middleweight Dan ကပဲနာမည်ကျော် Fighter တစ်ယောက်ဖြစ်တဲ့နောက်ထပ် Brazil သား Leandro ကိုနိုင်ခဲ့တာပါအဲ့ဒီနိုင်ပွဲအပြီးမှာတော့လက်ရှိ Middleweight Dan ရဲ့ Champion အောင်လာအန်ဆန်နဲ့ထိုးသတ်ဖို့အခွင့်အရေးရလာခဲ့ပြီဖြစ်ပါတယ်ကျွန်တော်တို့ရဲ့မြမဂုံဆောင်အောင်လာအန်ဆန်ကတော့ Leandro ကိုအနိုင်ယူလာခဲ့တဲ့ Rainia Director ကိုဂုံပြုတ်ချီးကျူးစကားဆိုခဲ့တယ်လို့သူတို့နှစ်ဦးမကြခင်မှာပဲတွေ့ဖို့မဆောက်နိုင်တော့ဘူးလို့ဆိုခဲ့တာပါလက်ရှိမှာတော့အောင်လာဟာပြီးခဲ့တဲ့အောက်တိုဘာလတုန်းက Light Heavyweight Dan မှာ Heavyweight Champion Brandon Vera ကိုအနိုင်ယူပြီးနောက်သူရဲ့နောက်ထပ် Champion ကာဝယ်ပွဲကိုစိတ်ကြိုက်ပြင်ဆင်နေတာဖြစ်ပြီးသူရဲ့စိတ်ကြိုက် Weight Dan ဖြစ်တဲ့ Middleweight Dan မှာ Champion ပွဲကိုကာကွယ်မယ်လို့ဆိုခဲ့တာပါဆိုတော့ One Championship ကလည်းအောင်လာနဲ့ Rainia တို့ရဲ့ပွဲကိုမကြခင်စီစဉ်ဖို့ပြင်ဆင်ထားပြီးဖြစ်တယ်လို့ဆိုပါတယ်ဆိုတော့သူတို့နှူးရဲ့ထိုးသက်ပုံနဲ့ MMA မှတ်တမ်းတွေကိုလေ့လာကြည့်ရင်တော့အသက်29နှစ်အရွယ်ရှိတဲ့ Netherlands နိုင်ငံသား Rainia ဟာ2013ခုနှစ်အသက်23နှစ်အရွယ်မှာ MMA လောကတဲကိုဝင်ရောက်လာခဲ့သူလည်းဖြစ်ပါတယ်။ဥရောပတိုက်တွင်းက Germany, Switzerland, Netherlands, Belgium နိုင်ငံတွေမှာကျင်းပခဲ့တဲ့ MMA ပွဲတွေရဲ့10ပွဲစတိုက်နိုင်ယူခဲ့ပြီးနောက်နာမည်ကြီးလာခဲ့သူလည်းဖြစ်ပါတယ်။အသက်အပုပ်ချုပ်ကွက်တွေနဲ့နာမည်ရလာတဲ့ Rainia Director ဟာ2018ခုနှစ်မတ်လအတွင်းကတောင်အာဖရိကနိုင်ငံမှာကျင်းပခဲ့တဲ့ EFC လို့ခေါ်တဲ့ Worldwide 69ပြိုင်ပွဲမှာတော့ Ancient နာမည်ကြီး Fighter Warren Ellison ကို11ချုပ်ကွက်နဲ့အနိုင်ယူခဲ့ပြီး One Championship ကိုရောက်လာဖို့ဖြစ်စေခဲ့တာပါအဲ့ဒီမှာ9ပွဲစတိုက်အနိုင်ရလာတဲ့သူ့ကို One Championship ကမျက်စိကျလာခဲ့ပြီးနောက်2018ခုနှစ်အတွင်းမှာပဲ One ပြိုင်ပွဲတွေနဲ့လက်တွဲဖို့စာချုပ်ချုပ်ဆိုခဲ့တာပါ Middleweight Dan မှာနေရာရလာတဲ့သူ့အတွက် One Championship ကနောက်ထပ်စိန်ခေါ်မှုတစ်ခုလို့ဆိုခဲ့ပြီးသူ့ရဲ့ပထမဆုံးပွဲအဖြစ်တရုတ်နိုင်ငံက Fighter Fan နဲ့ရှင်ပြိုင်ခဲ့ပြီးပထမအကြိမ်မှာတင်သူ့ရဲ့အားသာတဲ့ချုပ်ကွက်တွေနဲ့နိုင်ခဲ့ပါတယ်အဲ့နောက်ပြည်နှစ်တုန်းကရှန်ဟိုင်းမှာလုပ်ခဲ့တဲ့ပွဲမှာ Brazil ကဂီဘာဒိုကိုနိုင်ခဲ့သလိုဂျာကာတာမှာလည်း Leandro ကိုနိုင်ခဲ့တာကြောင့် One Championship ရဲ့ချိန်တိုအတွင်းမှာပဲ Championship ကိုစိန်ခေါ်ဖို့အတွက်အခွင့်အရေးရလာသူလည်းဖြစ်ပါတယ်2013ခုနှစ်မှာ MMA ပွဲတွေကိုဒီဇိုင်းမမတ်ရှင်ပြိုင်လာခဲ့ပြီးမှနိုင်ပွဲတွေဇက်တိုက်ရလာတဲ့ Rainia ဟာ MMA လောကရဲ့အခြားဖိုက်တာတွေနဲ့မတူညီတဲ့အချက်တစ်ချက်လည်းရှိပါတယ်။အဲ့ဒါကတော့သူထိုးတက်ခဲ့တဲ့ပွဲတွေအလုံးမှာမလိုအပ်ပဲအရေးစွန်ထိုးတက်ရမယ့်ပုံစံတွေစွန့်စားမှုတွေကိုသိပြီးမလုပ်ပဲပွဲမတိုင်မီကြိုတင်ပြင်ဆင်ထားတဲ့ game plan အတိုင်းပဲထိုးတက်လေရှိသူပါကိုအသာစီးရမယ့်အနေထားမျိုးရလာခဲ့ရင်တော့မှတေချာမှအရေးစွန့်တက်သူဖြစ်ပြီးတက်နိုင်သမျှစွန့်စားမှုထိုးတက်ရတာတွေကိုရှောင်ရှားလေးရှိသူလည်းဖြစ်ပါတယ်တစ်ဖက်ရဲ့အမားကိုအချိန်ပေးဆောင်ပြီးမှတိုက်ခိုက်လေးရှိပြီးချုပ်ကွက်တွေနဲ့အနိုင်ရအောင်စွမ်းဆောင်သူလည်းဖြစ်ပါတယ်ကျွန်တော်တို့ရဲ့မြမဂုံဆောင်အောင်လာအန်ဆန်ကတော့Dart Fight လို့ခေါ်တဲ့အတင်းဝင်အတင်းတိုက်အသေးချေတိုက်ခိုက်လေးရှိတဲ့ပုံစံကိုအများဆုံးသုံးလေးရှိပြီးခြေကန်ချက်တွေနဲ့အနိုင်ယူခဲ့ဘူးတာ Brandon Vera နဲ့ပွဲမှာတွေ့ခဲ့ပြီးဖြစ်ပါတယ်သူတို့နှစ်ဦးစလုံးကမတူညီတဲ့ထိုးကွက်တွေနီးစနစ်တွေနဲ့ပွဲတစ်ပွဲကိုချင်းကပ်လေးရှိသူဖြစ်လို့သူတို့နှစ်ယောက်ရဲ့ထိတ်တိုက်ပွဲကတော့စိတ်ဝင်စားစရာဖြစ်လာတာပါ
လက်ရှိမှာတော့34နှစ်အရွယ်ရှိပြီဖြစ်တဲ့အောင်လာကအရက်6ပေတလက်မှရှိသူဖြစ်ပြီးသူ့ရဲ့ professional MMA လောကအတွင်းပွဲပေါင်း36ပွဲကိုထိုးသတ်ခဲ့မှုက26ပွဲနိုင်10ပွဲရှုံးထားသူပါသူရဲ့ရှုပ်ပွဲအများစုကအစောပိုင်းကာလတွေမှာရခဲ့တာပါ Rainier Director စတင်ခဲ့တဲ့2013ခုနှစ်ကစကြည့်ရင်တော့အောင်လက2ပွဲသာရှုံးခဲ့ဘူးတာပါ One Championship နဲ့စတင်လက်တွဲခဲ့တဲ့2014ခုနှစ်ဇွန်လကစပြီးပွဲပေါင်း12ပွဲမှာတော့ပြီးခဲ့တဲ့2019ခုနှစ်တုန်းကရုရှားက Vitali ကိုတပွဲရှုံးခဲ့တာကလွဲရင်ပွဲတိုင်းကိုအနိုင်ရထားသူလည်းဖြစ်ပါတယ်တနစ်ကို2ပွဲကနေအများဆုံး3ပွဲအထိထိုးသတ်လေရှိတဲ့အောင်လအတွက်တော့လေ့ကျင့်မှုတွေကိုပြင်းပြင်းထန်ထန်လှုပ်ဆောင်နေခဲ့တဲ့အောင်လာဟာမစ်ဒဝိတ်တန်းမှာတော့နောက်ထပ်ချန်ပီယံကာဝေးပွဲကိုထိုးသတ်ရတော့မှာဖြစ်ပါတယ်။ One Championship ရဲ့ဝိတ်တန်းတစ်ခုမှာချန်ပီယံဖြစ်ထားတဲ့အောင်လာအတွက်မစ်ဒဝိတ်တန်းချန်ပီယံစုကိုတော့အရင်က3ချိန်ထိကာဝေးပွဲထိုးသတ်ထားပြီး Light ဝိတ်တန်းမှာ2ချိန်ကာဝေးထိုးသတ်ထားတာပါ။အဲ့ဒီ3ပွဲလုံးကိုအနိုင်ရထားတဲ့အောင်လာဟာ Rainier Director စိန်ခေါ်လာမဲ့မစ်ဒဝိတ်တန်းချန်ပီယံစုကိုမထိုးသတ်မီအရင်ကဂျပန်ကဟာစီကာဝါကို2ချိန်လက်ဘရွန်ကရှုံးပွဲမရှိတဲ့ Fighter Mohamed Kragi တို့ကိုအနိုင်ယူခဲ့ပြီးသူ့ရဲ့ချန်ပီယံပွဲတွေကိုကာကွယ်နိုင်ခဲ့တာလည်းဖြစ်ပါတယ်အောင်လာအတွက်တော့ middleweight တန်းပြိုင်ပွဲရဲ့ champion ကာကွယ်ပွဲကိုနှစ်နှစ်အတွင်း၄ချိန်မြောက်ထိုးသတ်ကာကွယ်ရမှာလည်းဖြစ်ပါတယ်ဆိုတော့သူတို့နှစ်ဦးထိတ်တိုက်ဆုံတွေ့ခဲ့ရင်ဘယ်သူကအသာရမလဲဘယ်သူကအနိုင်ထိုးသတ်နိုင်မလဲဆိုတာကိုလေ့လာကြည့်တော့34နှစ်အရွယ်ရှိပြီဖြစ်တဲ့အောင်လာထက်29နှစ်အရွယ်ရှိတဲ့ Rainier က9နှစ်ခန့်ငယ်ရွယ်ပြီးရေဘူးအားဖြင့်တက်လုံပိုင်းပူကောင်းနိုင်တယ်လို့ဆိုနိုင်တာပါ6ပေ4လက်မှရှိပြီးအောင်လာထက်အရက်3လက်မှခန့်ပူမြင့်တဲ့ Rainier အတွက်တော့သူ့ရဲ့အရက်အမြင့်အားကိုနဲ့ထိုးသတ်မှာတော့သိကြပါရဲဒါပေမဲ့ Lightweight Dan Champion စင်ခေါ်ပွဲတုန်းကအောင်လာကကိုယ့်ထက်အရက်2လက်မှခန့်ပူမြင့်ပြီးအရက်6ပေ3လက်မှရှိတဲ့ Heavyweight Champion Brandon Vera ကိုနိုင်ခဲ့တဲ့အတွေ့အကြုံအသေးချေတိုက်ခိုက်နိုင်စွမ်းရှိတဲ့သူရဲ့စိတ်ဓာတ်ချန်ပီယံလူပွဲတွေကိုအချိန်ချင်းထိုးသတ်ထားတဲ့အတွေ့အကြုံတွေကဒီပွဲမှာအများကြီးစကားပြောလာနိုင်တာပါ Rainier ဟာသူနိုင်ခဲ့တဲ့မှတ်တမ်းတွေကိုကြည့်ရရင်တော့စောပိုင်းအခြေတွေမှာပဲပြိုင်ဘက်တွေကိုခက်မြန်မြန်နဲ့အနိုင်ယူတတ်သူဖြစ်ပြီးနိုင်ပွဲ12ပွဲထဲမှာ10ပွဲကပထမအခြေတွေမှာပဲပွဲသိမ်းနိုင်ခဲ့တာပါအောင်လာကတော့ One Championship နဲ့စတင်လက်တွဲခဲ့တဲ့12ပွဲမှာ9ပွဲကပထမအခြေမှာပဲနိုင်ခဲ့ဘူးပါတယ်အောင်လာကသူ့ရဲ့မှတ်တမ်းတွေအတွင်း One Championship မှာထိုးသတ်ခဲ့တဲ့ပွဲတွေအတွက်၅ချီထိထိုးသတ်ခဲ့ရတာကပွဲပေါင်း3ပွဲရှိခဲ့တာပါဒါကိုကြည့်ရင်တော့အသက်34နှစ်ရှိပေမဲ့တက်လုံပိုင်းဆိုင်ရာမှာလဲအောင်လာကအကောင်းဆုံးပုံစံမှာရှိနေသေးတယ်လို့ပြောရမှာပါ Rainier ကတော့သူအာတန်နဲ့မြေပြင်ကိုရအောင်လှဲချပြီးချုပ်ကွက်တွေနဲ့အနိုင်ယူဖို့ကြိုးစားမှာဖြစ်ပေမဲ့အောင်လာကလည်းသူအာပါလာတဲ့ခြေကန်ချက်တွေသေချေတပ်ပုတ်တိုက်ခိုက်နိုင်စွမ်းရှိတဲ့ထိုးသတ်ချက်တွေကြောင့်နီးပြိုအားဖိုင်းတိတ်ပတူညီတဲ့သူတို့နှစ်ဦးရဲ့ပွဲကပွဲကြီးပွဲကောင်းတစ်ပွဲဖြစ်မှာသိကြပါတယ် Light Heavyweight ပွဲဖြစ်တဲ့ Brandon Vera နဲ့ပွဲတုန်းကကိုယ်လေးချိန်မြင့်ပြီးရှင်ပြိုင်ခဲ့ရတဲ့အောင်လာကဒီတစ်ချိန်မှာပေါင်ချိန်20လောက်ရှော့ချပြီးရှင်ပြိုင်ရမှာဖြစ်လို့သူ့ရဲ့အကောင်းဆုံးခန္ဓာပုံဖွဲ့စည်းပုံလျင်မြန်မှုတွေအားလုံးကိုပြန်လည်မြင်တွေ့ရနိုင်တာပါအတပ်ပုတ်ကောင်းတဲ့သူနဲ့အတိုက်ခိုက်အချုပ်ကောင်းတဲ့သူနှစ်ယောက်ရဲ့ middleweight တန်းကစိန်ခေါ်ပွဲကတော့စိတ်ဝင်စားစရာဖြစ်လာမှာတော့သိကြပါတယ်ဒါတွေကတော့မြမဂုံဆောင်အောင်လာအန်ဆန်နဲ့လက်ရှိ middleweight တန်းကစိန်ခေါ်လာသူ Rainier တို့နှစ်ဦးရဲ့ထိတ်တိုက်ဆုံးတွေ့ပွဲအကြောင်းကိုသေးစိတ်သုံးသပ်ပေးခဲ့တာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေဘောလုံးသတင်းတွေကိုတော့ကျွန်တော်တို့ရဲ့ UK Match Day ကနေနေ့စဉ်တင်ဆက်ပေးနေပြီဖြစ်လို့ကျွန်တော်တို့ရဲ့ Channel ကို Follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ Season ကိုဒီမှာပဲအဆုံးသတ်ပါစေအားလုံးကိုကျေးဇူးတင်ပါတယ်ဗျ